Yogane, Salan the Chemia. Salan the Chenia will pillale, so in Doka see it, Jone Chemali. Salango Yere Turiga, Poama, Kekeri Piatanari, Jone Chema. Thru Yenea Twellare, Sakaria. Kanzaja Namioshire. Thru Kaniare Dokari was Sinzare Kama, Twellare Sagada and Tumiopede. Be a Pia the Kins or Lam Yolai de Kama. ထွက်လာတဲ့စကားတန်ကတမျိုးဖြစ်တယ်ဆိုတော့ကျွန်တော်တို့တယောက်စီမှာလဲကိုယ်ပိုင်စာလန်တွေရှိဖို့ဖြစ်တယ်ဆိုတော့ကိုယ့်ကိုယ်ကိုပြန်မေးပါအခုကဆိုးရောကဒီကိုရိုနာဗိုင်းရပ်စ်ရယ်ပန်ဒမစ်ဖြစ်တဲ့အချိန်မှာကျွန်တော်တို့တယောက်စီထဲရနေရောစာလန်တွေထွက်ရလားဆိုတော့ကျွန်တော်တို့အရင်ကျေးဇူးတော်ချီးမွမ်းပါတယ်ခုကျွန်တော်ကျွန်တော်မေးကြည့်ခြင်း ਨੇ ခုနကကြောင်ညာသွားတယ်ဒီတပတ်ကျွန်တော်တို့အသင်းတော်ရဲ့ဘန်နာအလှုံငွေဘယ်လောက်လဲအကြမ်းမြင်ပြောပါဘယ်လောက်လဲ9000ကျော်ဟုတ်ပြီအရင်တပတ်ကအရင်တပတ်ကကျွန်တော်မပြောဘူးနော်ဟိုအွန်လိုင်းကနေသူများကြားသွားမှာဆိုလို့ခင်ဗျားတွေပဲပြောကြနော်အရင်တပတ်ဘယ်လောက်လဲကျေကျေပြောပါ ဟေးဟုတ်တယ်ကျွန်တော်ဘာကျေးဇူးတော်ချီးမွမ်းလဲဆိုတော့လေအခုဒီတစ်ခုပဲကျွန်တော်ကြည်တာနော်အတင်းတော်ရဲ့အလှူပါနာမှာကြည်တဲ့အခါလေးပန်ဒမစ်မဖြစ်ခင်တုန်းကတောင်မှအဲ့လိုမရှိဘူးကျွန်တော်ဘာကြားတယ်ဆိုလို့ရှင်ကျွန်တော်ရဲ့ယင်ထဲမှာကြားတာပါအတင်းတော်မှာရှိတဲ့ညီကောင်မောင်တို့တွေကဒီပန်ဒမစ်ဖြစ်လာတဲ့အခါမှာဖျားသခင်ကို ပို့ပြီးကိုးစားရမယ်ဖျားသခင်ကိုပို့ပြီးခေါ်လုံးရမယ်ဖျားသခင်နိုင်ငံတော်အတွက်ပို့ပြီးပါဝင်ရမယ်ဆိုတဲ့ယင်ထဲမှာဖြစ်လာတဲ့ခံစားချက်တွေအားလုံးအတွက်ကျေးဇူးတော်ချီးမွမ်းပါတယ်အဲ့ဒါတွေကိုခံစားပြီးတော့ပါဝင်လာတာတွေ့ရတယ်ပြီးတော့အခုဒီမှာဖျားရှိခိုးလာကြမယ်ဆိုရင်လည်းလာကြတယ်နော် Bible study တွေ online ကနေလွှင့်ပေးနေတဲ့အချိန်ကျရင်လည်းတက်တက်ကြွကြွနားထောင်နေကြတယ်ဒါတွေဟာခင်ဗျားတို့ဆိုနေတဲ့စာလံတွေဖြစ်တယ်လို့ကျွန်တော်ပြောချင်ပါတယ် So Salanga the chairman of Huno. D. No gun is so red the chairman mo. At that dama, Paul Biani de, the champion. At that dama, Paul and Zeni de, the champion. Gaumavi, Europa, Pippi. Kabajima or Chini Magamuno. America was a general theater of a Damasia, Tiobito, coronavirus net to Ari. They also below Pile Sue. A cool. Funeral at the Kuma, Tobby Abbey Nitin Yene, Damasia Tegati, microphone and a Kudwara. General Rodine Yongi Jen, Sia Junga, and had a microphone, cut it away. Can be Dwara. So, General, the Australian Patain by Jesu or Chimwan Lesser. Long what General Pimba Logan, a sepia tare to it. The yet, Poguluna, no? တွေ့ရတယ်ဆိုတာအပြင်ကပြန်လာတဲ့လူပဲရှိအแทမှာတော့အချင်းချင်းကူးတာမရှိဘူးအဲ့ဒီအတွက်ကျွန်တော်တို့ဘုရားသခင်ကိုချီးမွမ်းမယ်ကျွန်တော်တို့ပြည်နယ်မှာအုပ်ချုပ်နေတဲ့လူကြီးတွေအတွက်လည်းကျွန်တော်တို့ကျေးဇူးတော်ချီးမွမ်းပေးဖို့ဖြစ်တယ်ဆိုတော့တနည်းအားဖြင့်ပြောမယ်ဆိုရင်ဒီလောကနဲ့အဆက်ပြတ်တတ်ဖို့အရေးကြီးတယ်ထိုးနည်း၎င်းမဲ့ဝိညာဉ်တက်တာမှာဆိုလဲကျွန်တော်တို့ကဘုရားသခ
ရှိတယ်လို့ပြောခြင်းတယ်အဲ့တော့လောကထဲမှာနေပေမဲ့ဘုရားသခင်ရဲ့အကွယ်ကာထဲမှာနေတတ်ဖို့ရည်ကြည်တယ်ဒါကြောင့်ကောင်းပါပြီကျွန်တော်တို့အခုဆာလံ46ကိုကျွန်တော်တို့ခွန်အားယူကြရအောင်လို့အားလုံးကိုဖိတ်ခေါ်ခြင်းပါတယ်အတူတူဖတ်ရအောင်ငြိမ်ဝှက်လျက်နေကြလောငါကဖျားသခင်ဖြစ်သည်ဟုသိမှတ်ကြလား Be still and know that I am God. Nyeng wo lian ni cha lo. Nga ga phya thakin phit ti hu ti ma cha lo. Akhu ka ba ji wo ma lout sha ni de da mae ta chu ri ya nyeng wo ni de e e si si ba be. Nyeng wo ni de. Nyeng wo pi lo ma sin jin pi sin za ni de. Akhu chan lo di pong le ma chi lai me so yin. Di nau khan pong le ma ba twe ya le so lo. That ye bien pite, any ye bien ga nyin tenny.
အဲ့လိုငြိမ်သက်နေတဲ့အချိန်မှာအပေါ်မှာရှိတဲ့တစ်ပင်နေတဲ့တောင်နေနဲ့ပုံရိပ်ကအဲ့ဒီရေပြင်မှာကောင်းကောင်းထင်ရှားနေရစွာတွေ့ရတယ်။ထုံးနီး၎င်းမဲ့ကျွန်တော်တို့ကလည်းငြိမ်ဝပြီးတော့အေးစစ်စစ်နဲ့ကျွန်တော်တို့စင်ကျင်ပြီးဖျားသခင်ရဲ့မွေးလျော်နေတဲ့အခါဖျားသခင်ရဲ့ကောင်းမြတ်ခြင်းနေစုံလင်ခြင်းနေပြည့်စုံခြင်းနေအားလုံးကကျွန်တော်တို့ရဲ့စိတ်နှလုံးထဲမှာလာပြီးတော့ ထင်ဟပ်ပေါ်လည်နေမှာဖြစ်တယ်အဲ့ဒီကနေကျွန်တော်ရဲ့အသက်တာအထဲမှာလဲဆက်လက်ပြီးတော့ထင်ရှားပေါ်လည်နေမှာဖြစ်တယ်လို့ဒါလေးကိုကျွန်တော်ပြောခြင်းတယ်အဲ့တော့စာလံ60ချောက်ရဲ့ key verse เดี๋ยวเนี่ยเดี๋ยวကျွန်တော်တို့ဒီအချိန်မှာအဲ့ဒီစကားနဲ့ကျွန်တော်တို့အားပေးကြရအောင်လို့ဖိတ်ခေါ်ခြင်းတယ်ကဘာရဲရမှာရှိတဲ့အွန်လိုင်းကနေကြည့်နေညီကောင်မတို့တွေကိုလည်းအားပေးခြင်းပါတယ်ငြိမ်ဝှက်လျက်နေပါဖျားသခင်ဘသူဖြစ်တယ်ဆိုတော့ကိုပဲသိမှတ်ဖို့ဖြစ်တယ်ဆိုတော့ဒါနဲ့ပတ်သက်ရင်ကျွန်တော်ဘယ်အဖြစ်အပျက်ကိုသွားသတိရတယ်လဲဆိုရင်ဟေဇကိမင်းကယူဒရှင်ပြည် อาชูรีตนาคริตဆိုတဲ့စစ်ဘိုလ်ချုပ်အရန်ကြမ်းတယ်နော်အဲ့ဒီစစ်ဘိုလ်ချုပ်ကလာပြီးမှတခါတယ်တနာခရိတ်မင်းလည်းဖြစ်တယ်ပေါ့နော်စစ်အာဏာရှင်ဖြစ်တယ်သူကလာပြီးယူဒာပြည်ကိုလာတိုက်ခိုက်ပြီးတော့တင်ပိုက်ဖို့အတွက်သူကဘာလုပ်လဲဆိုရင်ယေရုရှလင်မြို့ကိုဝိုင်းထားတယ်ရှေးတုန်းကဘုရင်ရဲ့စစ်တိုက်တဲ့ထုံးစံမြို့ကိုဝိုင်းလိုက်တာဝိုင်းပြီးရင်တခါတဲ့ဟိုစာနာရိတ်
ဟေးစကိမင်းကကြောက်တယ်လူဖြစ်တဲ့အတွက်ကြောင့်ကြောက်တယ်အဲ့ဒါမှမဟုတ်အခုကျွန်တော်တို့တိတ်မကြောက်သေးဘူးတိလားကျွန်တော်တို့ဩစတြေးလျကအခုဒဗလီအေမှာဆိုသူသဖြင့်အခြေအနေကောင်းနေတော့ကျွန်တော်တို့ကခပ်ပြုံးပြုံးလေးဖြစ်နေသေးတယ်တကယ်လို့ကျွန်တော်တို့အခုအမေရိကန်မှာနေမယ်ဆိုရင်မလွယ်ဘူးနော်အိန္ဒိယမှာသွားနေမယ်ဆိုရင်တိတ်မလွယ်ဘူးအဲ့တော့ဒါမှမပူနဲ့ကျွန်တော်ဝမ်းမြောက်ဖွယ
CYA crisis pitily, CYA gap pity. I don't Australia, ECVM, Australia dollar, Ziri, Debbie, American dollar, they don't mean be or general. Hold it, Nida. Tabby me, Connanilla, Shinilla, Jama. No. Eddie, CYA, Gayaga, Australia, La Yabio, Gija, Tokayota. Ero, a cool chain manager who wear GB general is in a DK, General Sigule, Yaula Nainzia, Shire, Damakasam Shu. Babe, here's a gear, chow body. Tabby me. Two bar load the lay, so him. No, two name was one needed. Pay my one needed. Pay other king, shiro, my one needed. Eddie, Jandu Shimbian, change out the south. Pay other king, shame, my wet, what be your tare, come on. Conat and rope, patate, my mammy lame. Nane motau sama, kumaro mulemi. Two balo, my mamma, the age, my mane mole necka. Two suit down be mane mole neckari. Eddie, tamu longo, wine pat tare, Janduri. Lubang, tetain setong ngarau, tiwara. Kau ni nampak apa belu layda? Eri tena krisu sebien ni le, cecen piantau abis tu time piu piantau, piantau abis tu perajang mau tu perajah sekolah ni tu tarik tu tapai piu, naya lubi tekar tiwara. Hobi, dasar piatna wine lai, akhir akhir jom lai, yang tu de sila akhir. Jangan lupa lupa sih le. Yang wulie ni boleh sih le. Bagu timah boleh sih le. Piyad kengu timah boleh sih le. Ada lupa naup sih biar terkhusi dia. Itu le lari, ije biar tua lari ka. Asyamah penle ikan ni le. Anauga janduria lay lari. Si tuin le penle ramah ni biar timah. Anaup yang lain le jandu talu timah. Ero balau mana? Janya pi. Aku cenderung buang mana lo? Alu she dulu lemeya, nosul lemeya, janya te. Nabiya poso dalai li. Turu eri cema yau ni niya beu le tu alumiau tau ni jive nyatala, no? Bema tu bau mesiu.
အဲ့တော့ကျွန်တော်တို့အားလုံးသိရထွက်ပေါက်ကတခုဝဲရှိတယ်ဘဲမှာလဲဖျားသခင်စီမှာအဲ့ဒီအချိန်မှာဖျားသခင်ကိုမျှော်ကြည့်လိုက်ပြီးတော့မောရှေကဣသရေလတွေကိုဒီစကားပြောတယ်အားလုံးတူတူဖတ်ရအောင်မစိုးရင်ကြနဲ့ငြိမ်ဝတ်စွာရနေကြထာဝရဖျားသည်ယနေ့ပြတော်မူသောကဲ့တင်ခြင်းကို ဒါဆိုမစိုးရင်လည်းပြောတဲ့အချိန်မှာအဲ့ဒီအချိန်နေဟာမစိုးရင်ရမယ့်အချိန်တွေတော့လုံးဝမဟုတ်ဘူးတော်တော်ကိုစိုးရတဲ့အချိန်နေတော့အဲ့ဒီနေရာမှာကျွန်တော်တို့ဝင်ကြည့်ကျွန်တော်တို့အားပေးခြင်းနဲ့စံစာဖတ်ရင်အဲ့ဒီနေရာမှာကိုယ်ကိုယ်တိုင်ရှိနေတယ်လို့သဘောထားပြီးတော့ဝင်ပြီးဖတ်ပါနော်တေချာလေ့လာပါပြောခြင်းနဲ့နောက်ကြုံတော့မှာအခုကျွန်တော်ဒီမှာတွေ့ရတဲ့မိသားစုတွေညီကောင်မောင်နှမတွေတ
ကျွန်တော်တို့လောက်ကြပါလို့ကျွန်တော်အားပေးခြင်းနဲ့เนาะအဲ့တော့ဘာပဲပြောမှတ်စုမှတ်တယ်လူတွေအတွက်ကျေးဇူးတော်ချီးမွမ်းနဲ့ဟိုမှတ်စုစာအုပ်မလိုဘဲနဲ့စိတ်နဲ့တအားညံကောင်းပြီးမှတ်နိုင်တဲ့လူတွေအတွက်လည်းကျေးဇူးတော်ချီးမွမ်းပါတယ်เนาะဆိုမှတ်သားထားဖို့အရေးကြီးတယ်ဒါလေးကြားထဲမှာဖြတ်ပြီးပြောခြင်းတာပါ Okay, and I go English လို့ဖတ်ရအောင် Do not be afraid. Stand still. And see the salvation of the Lord, which he will accomplish for you. No? To die or move, no? Okay. Stand still and see the salvation of the Lord. Balomle, Piyadakin. Ero, eri chema Piyadakin a belu pishin like the lay, general alon tibare. Ashima, she needed beluma. Lou Josavi Pieshaulumayare, Pinla, you, Balulale, Nachan Quablite, and now got Lila, a sitter the Alongule, Yandu Alongule, Shimpilite, Erojano Arbigin and Yukuman Maru, Piat Kanli, Kamiae, Shima, she needed, Sita Mudine, and now got Lila, and now Shetty, Alongu Pieshan in the Shimpshetty. Dajonjanaru, a yejida, Bale, so ye, Nying will ye, Navy, Piat Kan Palo, that's what she will shed. So teaching ma, the Kabalong and Ludia don't loan it. No, need one each other, Pietan or Pinide. That's what General Alon says I out. The Kabalong and she and Ludia Lucia, the Kubishi at our ballet. Name was so, Navy, Payat King would think up a website. Era good, General Pontetti, Piajaya, General Diani, Wing Ajana Pibal. အဲ့တော့ဒီဆာလံ46ကိုအိမ်ရောက်တဲ့ခါတေချာပြန်ဖတ်ပါအခန်းငယ်73မှာရှိပါတယ်ဒါလေးကိုဖတ်တဲ့ခါမှာပို့ပြီးတော့နားလေလွယ်အောင်ဒီကနေ့ကျွန်တော်နှုတ်ကပတ်တော်ဝင်ငှခြင်းနဲ့အကူအညီပေးခြင်းတာဖြစ်ပါတယ်အဲ့ဒီဆာလံ46မှာအပိုင်း3ပိုင်းတွေ့ရပါတယ်ဖရာသခင်ကိုတွေ့ရတယ်ပြီးရင်ငါတို့ဆိုတာတွေ့ရတယ်ပြီးရင်လောကအကြောင်းကိုပြောထားတာတွေ့ရမှာဖြစ်ပါတယ်ဆိုတော့ဒီတော့က ဖျားသခင်နဲ့ပတ်သက်ရင်ဘာပြောသလဲငါတို့နဲ့ပတ်သက်ရင်ဘာပြောလဲလောကနဲ့ပတ်သက်ရင်ဘာပြောသလဲဒီသုံးပိုင်းထဲမှာလောကနဲ့ပတ်သက်ရင်ကျွန်တော်ဒီစကားသုံးလုံးကိုမှတ်ထားစီခြင်းပါတယ်ပထဝီမြေကြီးရယ်လူမျိုးရယ်တိုင်းနိုင်ငံရယ်ခုနကျွန်တော်တို့ဖတ်ခဲ့တဲ့အထက်မှာဘာတွေ့ရလဲဆိုရင်တောင်များတို့ကဘာလုပ်သလဲတုံလှုပ်ပြီးတော့ပင်လယ်ထဲကိုကျတယ်အောင်းစရာကောင်းတယ်နော် တောင်ကတောင်လှုပ်ပြီးပင်လယ်ထဲကြာသွားပြီးတော့ပင်လယ်ရေကလည်းဟိုးပေါ်ထိမြင့်တက်သွားပြီးတော့တောင်ခြေရင်းတွေရောက်ပြီးတောင်ခြေရင်းတွေလှုပ်တယ်အခုကဘာကြီးပေါ်မှာနော်ကမောက်ကမဖြစ်တဲ့အရာတွေအများကြီးရှိတယ်ပထဝီမြေကြီးကမကြိမ်တက်ဘူးတဘာဝပေးတယ်နေအများကြီးရှိတယ်โอเคထားပါနောက်တစ်ခုကတကယ်တကယ်ကျွန်တော်တို့ဟိုအပြင်လောကမှာတောင်တွေရပင်လယ်ထဲကြာတာတို့နော် ပင်လယ်ရေဟိုးအပေါ်ထိမြင့်တက်တာတို့မဖြစ်ရင်တောင်ကျွန်တော်တို့ဘဝမှာကျွန်တော်ပြန်မေးကြည့်ခြင်းနဲ့အဲ့ဒါမျိုးကြုံမှုသလားဟာဘဝမှာတကယ်ကိုရှုပ်ရှက်ခတ်ပြီးတော့ဖြစ်ချင်သလိုဖြစ်သွားတဲ့အချိန်ကြီးရှိတတ်ပါတယ်အခုတချို့လူတွေများစွာအလုပ်လက်မဲ့ဖြစ်ပြီးကျွန်တော်တို့အခုမသိဘူးနော်ကျွန်တော်တို့အခုတည်င်းနေကြတယ်အထူးသဖြင့်ကျွန်တော်တို့မြန်မာပြည်ကသွေးချင်းညီကောင်မောင်မားတွေတိုင်း
busy alam she. Sazi alam she. Now some ballole.
Now so, Kokoko tati luri, a myashi de Nikuman Maru. General Takali coach Emma Sada would amakuago, Joe Mulelu, the Shiva Lame. Ero Eddie Patui Miji don't load the general Bawako don't load it, Hari Shivare. Now be a lumiori, nations Sakabama, the lumiori, Mumioshi. A coach and Romeo Mavio of Jimesuele, lumiori. ကတိုင်းတပြည်တည်းမှာတောင်မှလူမျိုးတွေအများကြီးဖြစ်ပြီးတော့အဲ့ဒီလူမျိုးတွေဘာဖြစ်နေကြတယ်လဲဆေးမကောင်းစရာเนาะဆေးမကောင်းစရာရခိုင်ဘက်ကကျွန်တော်တို့အခုအင်တာနက်ရှင်နယ်မြန်မာဘက်တစ်ဖယ်လိုရှစ်တနင်္လာနေ့ဆိုကျွန်တော်တို့ဆွတ်တောင်းစီဝေးအွန်လိုင်းကနေရှိတယ်အဲ့ဒီအွန်လိုင်းကနေဆွတ်တောင်းစီဝေးမှာဆိုရင်များသောအားဖြင့်ရခိုင်ဘက်ကလူတွေတင်ပြကြတယ်ကျမတို့ဟာတဲ့ ကိုရိုနာလဲကြောက်ရတယ်ကွန်ဖလစ်လဲကြောက်ရတယ်အများကြီးကြောက်ရတယ်အများကြီးရှိတယ်မနေ့ပြန်ဆိုတာမသေးကြဘူးဘယ်တော့လက်နဲ့ကြည့်ကြလာမလဲဆိုတာလည်းမသိဘူးဆိုဘာဖြစ်နေတာလဲကဘာကြီးဘာဖြစ်လို့ဒီလောက်ဆိုးရွားနေတဲ့အချိန်ကြီးမှာဘာဖြစ်လို့တောက်နဲ့တောက်စစ်တရားထပ်ပြီးတိုက်နေကြသေးတာလဲပြီးရင်တခါတိုင်းနိုင်ငံနေเนาะကျွန်တော်အခုသိတယ် เนาะกบ้าเอ็นอาร์จีနိုင်ငံนี่ตะคู่เนี่ยตะคู่อ่ะซောင်းနေจ้ะพี่ตะคู่ရှင်เนาะကျွန်တော်တို့ออสเตรเลียအောက်လေးမှာနေလို့လွတ်တယ်လို့တော့မထင်နဲ့ရှင်းသမျှအကုန်လုံးလှေတွေတင်မောရနေပြေးလာပြီးအကုန်ကတ်လာပြီးတော့ဝိုင်းပြီးတော့ဒုတ်တွေဓာတ်တွေနဲ့အတင်မတူးနေမတူးဆိုတဲ့ကောင်တွေတက်လာပြီးတော့ဒုက္ခအများကြီးရောက်သွားနိုင်တယ်เนาะဘာမဆိုင်ညာမဆိုင်အခုတလောလေတိုက်လို့ကျွန်တော်တို့ချန်စီကိုလဲသွားတ
Tony Lagome, Gavagia, a chinia, Manjain Depu, you go on, or General Alon Tibare. But we may gile Manjain Depu, nations or Lumiore Lemanjain Depu, Tainanganile, Manjain Depu, each initiate. So at each chain, my Piazak and Apatta in Salan Liza Chalka, Piazak and Apatta in Babiola Soye. But my Piazakin yet, she don't mooch in. Biro, Piazakin, Pit don't mooch in, Piazakin, Babiatele. Being Piazakin yet, Pudo mooch in. And I generally since I am. So I cook about you, my dilu pinita, Bajon lay, so go not Piazulu. Piazakin, she jingle, Macans I out. The girl of Piazza can see the Lamashula. She did, Tabby met Piatana, she jin, Macanzaya. Uma so Yavazu. General Ama, the Catalyst and Imon and his Zagamia Jar Suvaro. Suvarova, no, Taliba. Elu Zagamian Yachim, and you go on Mari, Zagamian Yachim, Yam Pinny, Chain Ma. Piazza can see Lamashula. Piazza can see it than a papillo, Yam Pinny. ကျွန်တော်အဲ့ဒါသွားမေးဘူးတယ်เนาะဇနီးမောင်နှံနှစ်ယောက်စကားများရှင်ကျွန်တော်လည်းမထင်မှပဲရောက်သွားတော့ဘုရားသခင်မရှိဘူးဆရာဆိုပြီးသူကညင်သွားတယ်တခါတည်းအချိန်ကြီးကပြောင်းသွားတယ်လေအဲ့တော့ねမဟုတ်ဘူးဘုရားသခင်ရှိတာပဲလေလို့ခင်ဗျားတို့ကျွန်တော်မလာခင်ကတည်းကဘာဖြစ်လို့အဲ့လိုဖြစ်နေတာလဲဆိုတော့ဒီလိုမဟုတ်ဘူးအခုဒီကနေ့ကဘာကြီးရဲ့ပြဿနာပါလဲဆိုဘုရားသခင်ရှိခြင်းကိုဂရုမစိုက်
Okay, come on. Now the cook payada king babchitle. So John Salan Liza Chow a salich and rupalitan at two yare, payada king a babchitle. Naru colonia pite, sura two yare. Hobby. Now the cook a payada king a she de bedunet to shile. Naru ne a two shile. Hobby. အဲ့တော့ဘုရားသခင်ငါတို့ခေါ်လုံရဖြစ်တယ်နောက်တစ်ခါအခုပြဿနာဘုရားသခင်ပြူတော်မူတော်မူဘုရားသခင်ပါလုံနေတယ်လေဒီကနေ့လူတွေထင်တာကဘုရားသခင်ကဘာကြီးကိုစွန့်ပစ်ထားတယ်လို့ထင်တယ်ဘာမှမလုပ်ဘူးလို့ထင်တယ်ဘုရားသခင်ပါလုံနေတယ်လေဆိုတော့ကျွန်တော်တို့ခုနကဖတ်ခဲ့တဲ့အထဲမှာပါတယ်ဘုရားပါလုံတယ်ဘုရားသခင်ဟာငါတို့ခေါ်လုံရဖြစ်ပြီးပါလုံတယ်လေခွန်အားကိုပေးတယ်ပြီးတော့ Piyau di kalama balong ni dale. Piyau di kalama dama atu the pien kumare de bia.
is a long lady who general sabi do attention jaya. No? Okay. Arapia can balo nidre? Duga con a pe nidre. That's when general meme. Pia can general piatanari who pishin pira la canaimu con a pira la. Nakulon lobibare. Ero matava. Pia can general piatanari, shin shin be me, machin be ye. Aumian Jolan in a quau be me, Beha Lugene. Dejara or Kamia Lugene or Bema Mobau, two page and I'll go where Bema Pchedelu, Dalu General Nalibu Yiji there. So call me, Dido General Logaji, I don't say for Luanida Ballas or the Logaji Pietanari Dema, Payat can sheet it so I let Guma Saibu, Payat can papiatales or let Guma Saibu, and on Nasunja Logaji a Payas or a Mishibu Payas or a Yimji Payaga, a Dika Mo, Luabe, a Dika Pchede, so be Roma, attention, Paya. Balo needless or a long Ioma Sido. Gay. Error General DLC Senda. The Pema Piazakin Shide. The Pema Loga Yi Shide. General Belu the Shemle. Error General Rune Patate by General Senzame. Piazakin in Aro Bale. Colonia Piede. Daso ye. General Rune signed Sekaloa Bale. Colon Jim Piede. โคลงจีนสระกะมวยวานนี่แหละเฉยมาจนเราเนาะอะเยตะคู่ออกกูยกตั้วบีไอ้ตะคู่เนี่ยวนตั้วบีซื้อยินเนาะอะคู่ซ้องเนี่ยยังชั้นเนี่ยเฉยมาไอ้ตะเองวนตั้วเลยไอ้ไอ้เนี่ยมาตะคาเนี่ยหน่วยถุยพี่รอฮีตาเล่พ่นท่าเลยซื้อยินไอ้ไอ้เนี่ยยกตั้วจีนยะตาโกขันษายะตะคาเลยอิจิเจมูริยัวเนาะโมโจริเปโมริเฉยเนี่ยเฉยมาไอ้เนี่ยมาเนเนี่ยเนี่ยเฉยมาสိတ်แท้มาบลาลงจုံตะเลยเออดิกะเนี่ยญีกุมมามาโร พระญาติเกณฑ์เราก็ลงจုံหมู่ไปนี่แหละไอ้ลงจုံหมู่อ่ะบดุริยะขันษาได้เลยส่วนโคลงดอตูดิหาขันษาได้เลยส่วนตุยอ่ะเนาะจำไว้ทุกไล่สวยอ่ะทาวระพระญาติมิมิจุนโนอิอัตตวิญญ์โกยวยนึกดอมุติภิเษยฤกโกรอโกโคลงดอตูตะสงเตี่ยวเหมะอภิเษียนจิงโก มาขันยาเนาะโอเคနောက်တစ်ခုကကျွန်တော်တို့အရေးကြီးတာပါတယ်ငြိမ်ဝတ်ခြင်းเนาะဖျားသခင်ကိုတကယ်ခိုးလုံခြင်းရဲ့လက္ခဏာကဘယ်မှာပေါ်တယ်လဲဆိုရင်ငြိမ်ဝတ်တယ်နောက်မှတ်တာပါခုနအစကြမ်းပိုက်ကလေးကိုကျွန်တော်တို့ပြန်ဆိုအောင်ပါတယ်လေငြိမ်ဝတ်လျက်နေကြလောငါကအဲအဲ့တော့ဖျားသခင်ဘာကိုပြောနေရလဲဆိုရင် ယုံကြည်သူမယုံကြည်သူအကုန်လုံးကိုဘုရားသခင်ဒီစကားပြောနေတာပါเนาะငြိမ်ဝတ်ပါမယုံကြည်သူတွေအားလုံးကလည်းအခုဖြစ်နေတဲ့ကဘာကြီးတစ်ခုလုံးကိုဘုရားသခင်ဘာစကားပြောနေတယ်လဲဆိုရင်အဲ့တော့ငြိမ်ဝတ်เนาะငါဘယ်သူဖြစ်တယ်လဲဆိုတော့မင်းတို့သိတော့တလောက်ပြောနေတဲ့ကြားတွေကလူတွေကဘုရားသခင်ကိုဆက်လက်ပြီးတော့တော်လှန်နေစေဖြစ်နေတယ်ဒါပေမဲ့ဒီကနေ့ညီကောင်မတို့ယုံကြည်သူတယောက်ရဲ့လက္ခဏာ ဖျားကိုခိုးလုံတော့သူတယောက်ရဲ့လက္ခဏာညင်ဝတ်ခြင်းဖြစ်တယ်ညင်ဝတ်ပြီးတော့သူကဘာလုပ်နေတယ်လဲသိမှတ်နေတယ်ဒါကြောင့်အခုကျွန်တော်မှတ်စုအကြောင်းပြောတာပါသိဖို့လိုတယ်မှတ်ဖို့လိုတယ်ကဲကျွန်တော်ဒီကနေ့မေးခြင်းနေစိတ်ထဲကနေပဲဖြေပါအခုဒီ pandemic ကာလတော်တွင်းမှာဖျားသခင်နဲ့ပို့ပြီးယင်းနှီးလာသလားဖျားသခင်နဲ့ပို့ပြီးယင်းနှီးလာသလား The pandemic kala atwe ma phaya thakin a chang ni po bi ti la da la aku gaba tadin ni ga ba a chang ko pyo ni de le so yin patthui mye ji ma ngain tet de a chang lu myo de ma ngain tet de a chang tai nai ngan ni ma ngain tet de a chang ni ko pyo ni de da me tama chan sa ga bdu a chang ko pyo ni le so phaya thakin a chang ko pyo ni de chanarou be ha wo bu a yon sai de le အဲ့ဒါအရေးကြီးပါတယ်အဲ့တော့ဒီတော်တွင်းမှာကျွန်တော်တို့ဒီမြားစွာဘုရားသခင်နှုတ်ကပတ်တော်ခံယူပြီးမှတ်သားတဲ့သူတွေဖြစ်ကြရအောင်လို့ကျွန်တော်ဝေငှကျင်တာပါဒါလေးကိုမြင်အောင်ပါလောကကြီးကဒါဖြစ်နေတယ်ဘုရားသခင်ကဒါဖြစ်တယ်ကျွန်တော်တို့ကဒါဖြစ်တယ်ဆိုတဲ့အရာကိုဒီစာလံ46ခုကြည့်ခြင်းအပြင်ကျွန်တော်တို့ခန်းစားနိုင်တာဖြစ်ပါတယ်ဒီထဲမှာဒီတစ်ချက်လေးကိုကျွန်တော်ထုတ်ပြီးတော့
မြစ်တမြစ်ရှိတဲ့ဤထိုမြစ်ရည်သည်စီး၍ဘုရားသခင်၏မြို့တည်ဟုသောအမြင့်ဆုံးသောဘုရားကျင်းဝတ်တော်မူ၏။တန်ရှင်းသောမြို့တော်ကိုရှင်လန်းစေတတ်ဤထိုမြို့သည်ဘုရားသခင်ကျင်းဝတ်တော်မူ၏ဖြစ်၍တုန်လှုပ်ခြင်းမရှိ။ဟာလေလုယာ။နော်။မြစ်တမြစ်ရှိထိုမြစ်သည်စီး၍ဘုရားသခင်မြို့တော်ဆတင်းနေရာမှာမြင်အောင်မို့ကျွန်တော်ပြောပြခြင်းတည်းလဲဆိုရင် ယန်သူတွေကယေရုရှလင်မြို့ကိုဝိုင်းတဲ့အချိန်မှာယေရုရှလင်မြို့မှာဘာလုပ်ထားလဲဆိုတော့အဓိကယန်သူကကျွန်တော်ပြောပြီးပြီနော်မြို့ကိုဝိုင်းတဲ့ဝိုင်းပြီးရင်ရိတ်ခါကိုဖြတ်တယ်ဖြတ်ပြီးအဓိကသူတို့ဘာကိုဖြတ်ရှင်လဲရေကိုဖြတ်တာအဲ့ဒီမြို့ထဲမှာလူတွေကရေမတောက်အောင်ဆိုလုံးဝမနေနိုင်ဘူးရေကိုဖြတ်တယ်အဲ့တော့ယေရုရှလင်မြို့ကဘာလုပ်ထားတယ်လဲဆိုလို့ရှိရင်သူတို့ကိဒရုန်ဆိုတဲ
lapi, temu long piana. Era was Yandua Matibu. Yandua tena, a tema, she did little yingalo, they will tenace a mare. Eddie Sanjongliare, to a Jerusalem, you rego see, bido, Yakwa at the wood carre, pia be ye bid a sunny lotare. Now, Lila de Pinachena, General Tid and Nick Gordon, Sore Pogogia, engineer Pite, to a Jerusalem, you water supply, low bid engineer Pite Lule, Chum Matandi, ya, tia. Era a day beggar, no. The mute hell, the year CB Mugo, Shuen Lancy, Mugo, each hand city. No, Eddie Mugosura, Pau Piojanale, so eh? Tenza Piotara Pite, Eddie Muga, Ateno, Piora Valu, no. Ateno ha, Payada can at the ye, a mere and see say, need it, near Pite. Eddie at the ye, ne, winning ye, a wing hajeti, hop your chettiga. Luria at the Dago, Lansan City, Sravo, Popia get up today. Call me Dane, oh, Salanton the Chow Shilling at Dwebe Jamare, to do Payao. Ain't no eat Dwe Wajin, eh? Goroi Chanda, me ye go, Tausi Jinga. Babe Pinini. Piada can't genoro go, Belua Hane Young Yezira, so eh? Ain't no eat Dwe Wajin. I know a Jerusalem, you must see a payment or sorry, no, a sau, pay out the can, ain't or sorry, yaha, a kuchan or a sama, pack a baby. To ain't orga, pay out the can ye, a ten or pity. Erajon, a kuchan or two to be along with a pigeon, eh? Dilo chemioma, a ten or a two bed chipulure, dambo tabu lure, con a te kele, you will lure, look, general Piojamare. Ain't no yet, Dre Wajen, young yellow needy. Bows are gonna be all right. Eddie Mew are a Payakin, Jen with them, you pit at Dre. Don't loach in. Machine, I move up your. Now, attend all of your camera, Siazo, Wemachivan, Sia Joe Machivan, Management Committee, Machivan, the Chalurigo, Machivan, attend all of your Uganda, Badule, Critopit. Etta jaw, Eddie attend or ma Payakin at the Goshide, Payakin, Ninta Chinside, Payakin, Sakashide. Dago, General, I don't say for Yiji Lupurava. Erari, Tema, General, Jue Wabido, Young Yenibu, Goroi, Chanda, me, without a quimpede, Dizagali, or two best Saint Jin Java, Lucian, Tali Piojanava. No? To Mudi, Tara Piajin would do me a mupit, Mapiacina, Mu, Ludion in a Pioma solution, To Dudi, Tara Piajin would don't go to Pito Jow, Mapiacina, Mudali would drop a bit, Qua Unimare, so General Cook. Nigong Jong Nepyomen Swing, Kona General Packet, no, the Salan Lizard Chow, no song pine lima, Dago Tuya Bare, along to do Payao. Lego Cholie, Lango, a pine pine pialie, Yatago, Misho Lie, Miji Suntain, our simple go, Yen Sidom. So Piat can palo needle. Piat can a Diasi and Nibare. Being Piat can palo needle, simple go, Yen Sidom. เจ้าเปาะปะเจนเนาะพญาทิกินอะคุกตะกบ่าอยู่มาเตี่ยวเนี่ยเตี่ยวสิผิดตาโตตักไข่ตาโตเอ้อ่านี่อกงลงกูญีสิနိုင်เนี่ยอาชญ์พญาทิกินผิดเลยเจ้าเรากบ่าสิเป็ดตรงอ่ะผิดเลยหอบพี่โหชิๆตรงอ่ะถ่าไล่ป่ะเนาะดุติยากบ่าสิเป็ดตรงอ่ะผิดเลยโอเคเนาะเจ้าเราเจซุตรเจ้าเตี่ยวมามามีไล่จ้าวหอบพี่บ่ามามาปูเนี่ยลาอูมั้ยเนาะ
no? Chain it a long charity who are a new mutual soulmate. Kikomi, that's where General Rupian sends out. But Hamaka was sick up below Bidwa. Dudiaka was sick up below Bidwa. General Tena, Germany, Nehuane, Blue Pillow, Japan, Nehua, Blue Pillow, Abea Bella, Arari Piora. Damn it, didn't you go on Maru? General Rupian appears shilling up here, but Hama, sick up, but do one yazi rally. ဖျားသခင်ဒုတိယစစ်ကိုလည်းဘယ်သူကငြင်းစီတာလဲဟုတ်ပြီအဲကြောင့်စစ်မှန်သမျှအားလုံးဖျားသခင်ငြင်းစီတဲ့အရှင်ဖြစ်တယ်ဆိုတော့ကိုတွေ့ရတယ်ဆိုဒီကမ္ဘာကုလသမဂ္ဂအစအဦးပေါ်မှာသူတို့စာတန်းရေးထားတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ဒီဂျမ်ဘိုက်ကိုကျွန်တော်အပေါ်နှစ်ချောင်းကိုထားခဲ့ပြီးတော့အောက်ကချောင်းတွေကိုဖျက်ရအောင် တို့ဒါလက်နဲ့မြားကိုထွန်သွားဖြစ်စေခြင်းကလကောက်လှံမြားကိုတဆင်ဖြစ်စေခြင်းကလကောက်ထုလောက်ကြလိမ့်မယ်တပီကိုတပီစစ်မတိုက်စစ်တက်ကိုလည်းနောက်တဖန်အဲ့ဒါဟေရှာယမှာပြောထားအဲ့တော့ကမ္ဘာကုလသမဂ္ဂအဆောက်အဦးเนาะယူနိုက်တက်နေရှင်းခေါ်တဲ့အမေရိကမှာဘယ်ဟာကိုရေးထားလဲဆိုတော့တို့ဒါလက်နဲ့မြားကိုထွန်သွားဖြစ်စေမယ်လှံမြားကိုတဆင်ဖြစ်စေခြင်းကထုကြလိမ့်မယ်အဲ့လိုမျှော်လင့်ထားတယ် အဲ့တော့ကမ္ဘာကုလသမဂ္ဂအဖွဲ့တဲ့အဓိပ္ပာယ်အတန်းကမ္ဘာပေါ်မှာတတိုင်းပြည်နဲ့တတိုင်းပြည်စစ်မဖြစ်အောင်စစ်ငြိမ်းချမ်းရေးဆိုတာဖြစ်သွားဖို့အတွက်ပြီးရင်လောဘတွေနဲ့တကယ်တမ်းကတိုင်းကစီးပွားရေးစစ်ပွဲတွေလည်းမဖြစ်ဘဲနဲ့မျက်မျှတာတာနဲ့ကမ္ဘာကြီးပေါ်မှာတယောက်နဲ့တယောက်ချစ်ပြီးနေရင်ဘယ်လောက်ပျော်စရာကောင်းသလဲဆိုတာကိုတီထောင်ဖို့ကြိုးစားတယ်ဒါမဲ့သူတို့
jenai ya apa hal eh? Eh, amlo cium. Eh, orang kebaju mohon piat kau perhati. Tapi aten orang piat kau ni tuan ni. Jangan lu kolon ni deh, nyentan ni deh, timan ni deh. Kolon ni deh, nyentan ni deh, timan ni deh. เออเอร่าเนี่ยฉันรู้แต่ตอนแรกมาปงเต็ดตีตัวบุพเพเดลุเนาะที่กันนี่ตาลิวฉันเอาวิ่งหาฉันนะพี่ป่าเลยพี่อาจจะเห็นเจสุรอชิมวันเนี่ยแต่ก็รอคนอาจจะไม่กูไปเอ็งเลยลุพี่ว่าท้าวเนาะก็ไปที่คุณลุงโง่ยินเต็ดสิเดปีเอ็นที่มันยังไม่เต็ดพี่นี่เดียร์อารมณ์เย่พี่อะไรพี่อาจจะเห็นพี่เดแต่แม่ลุเรียเราไม่ตีจ้าวตัวต่อฉันรู้แต่หนูว่าตีเดตีเดลุเรียก้า โลกาจิมาจโนรุพิจารณาแบบนี้ง่ายปงกูเนาะกบ้าจิวมาเทียนชาจิเมสเวทีเปก้าตุยปงกูจโนรุอาพิเทียนชาจิมากูพอพิจารณาเช่นเดียสุราลิกูอดีกาพิจารณาเลยจโนรุที่จำไปกูไปดูดูว่าพัชยาพิสงตัดใจเอาเนาะเนี่ยวันเลี้ยนี่จ้าล่ะงาฮากาพิจารณาเข็มที่มาจ้าล่ะเนาะ อะคุจันนโรตัวเยจีรากาดิเพนเดมิกเทม่าซัมส์โลกของเรซาลันิทวัลลาบุเวเยจีบาร์เลยจันนโรยินเนกันนี่ซาลันตเชนิทวัลลาในมือด้วยพยายามที่แค่นกบัตโตจันนโรปูบิโตบิโรตีบูลูเร่แต่แกรอดีเชิงอาจันนโรโตบิโรตีบูเบพยายามที่แค่จันนโรกูเนชัยอาร์เรวูคอนิราบาร์ด้วยนะกรอจันนโรจมากู เสร็จแล้วปีโร่ต้นเต็มพื้นยาวะกบ้าจีวอมาปัทวีมีจีรีเปล่าเป็ดตรงลูกปลาสีเนาะตายในงานนี้เปล่าเป็ดตรงลูกปลาสีลูมิโอรีตายมีนี่จะเห็นขโมยเปล่าเป็ดพิพิเนี่ยกรอฮาจันนโรเนี่ยดูชินีเร่กรอฮาจันนโรกูข้าเป็นนี่เร่ จันนโรกูมาเลยสิเดแต่เจ้ากูรู้กูจันนโรโคลงเนี่ยกูรู้สกัดได้จันนโรเนี่ยวันนี้เดจันนโรอาพี่กูรู้บ่งทิ้งชาสีบ้าดูดีกว่าจันนโรที่สุดเจเน่ซีเซ่ส่งตาบุ